သဖြင့်မေးစစ်စင်ကနေပြန်လဲပြီးတော့ကြိုဆိုပါရှင်ဒီကောက်တော့လောင်းလို့ message ကနေ chat box ကနေပြပေးပို့ထားမိခွန်းကြီးအတက်နိုင်ဆုံးဖြေပေးသွားပါမယ်နောက်ပြီးတော့မေးထားမိခွန်းလေးတော်တော်များများတူပါတယ်เนาะတူတဲ့မိခွန်းလေးတွေပါတဲ့အတွက်အားလုံးပဲတရားလေးပေါ့เนาะနားဆိုင်ပြီးမယ်ဆိုရင်တော့ကိုလူချင်းနဲ့အဖြေလေးရမှာပါเนาะဟုတ်ပြီဒီတော့မိခွန်းလေးဆက်လိုက်ပါเนาะမမမမမဆိုတဲ့အကအကနာမည်ကမမမတဲ့ချစ်မမလေးတွေချစ်မမတွေနဲ့ညာလေးစိတ်ကောက်ချင်လာပြီတဲ့အမြဲတမ်းကြော်တယ်တဲ့အခုမေးပြလိုက်ပါပြီနော်မမငိုချင်တဲ့အခါမှာတဲ့ဘယ်ရောမမကိုဖြည့်သိမ့်ပေးလဲတဲ့အဲသူငိုချင်လို့ရှိရင်ဘယ်ရောဖြည့်သိမ့်ပေးလဲဆိုတာသိချင်ပါရဲ့နောက်တစ်ခါကျတော့အကြိုက်ဆုံး wish တိုင်းလေးပေါ့နော်ပြီးတော့လို့ရှိရင်မမကြီးလည်းအမြန်ဆုံးဆုံပါစေတဲ့အဘွားချစ်မမများလို့ရေးပါဘွားဟိုငိုချင်တဲ့အခါမှာเบย่าเบลูเบลูเบย่าที่ดีกูอ่ะเปิมกูใส่เปิมมาละคามาเบย่าโหตุยกูกูใส่เปลี่ยนผีเลยปอตุยก็อะลูเฮ้อะโลไม่ผีอะยังงูจินไลงูชะไปไล่ตาเวลงมาไม่เย็นมานะเฮ้อะโลงูชะไล่เดไอ้งูพี่ไอ้ลีลงมาตะเกใส่ปอวะเออมงส่วนเองตุนยายเนี่ยแชร์ไม่หลุดตะกูโกจองเลยอะโลไม่ป้อปะกูก็เว้ยใส่แท้มาเว้ยท่าอะจองอะโลโหงูจาชิ่ซุลงมางูชะไปไล่เดอะโลออนไลน์เจงูพี่เองมาก็ตะโลเว้ยอะโลเจนนี่เลยปอเนาะอะงูเฉยซุพี่ตื่นน่ะรู้ด้วยซ่าไอ้อะไรမျိုးงูชะไล่อาจุมันแตกฮะอาจุมันแตกอาจุมันแตกก็แล้วแต่ทุกข์อ่ะจ้ะเรามงเนี่ยดีสไตล์ป่ะเนาะโอเวอร์ซ่าสไตล์อ่ะในปုံสันမျိုးโจ่ไล่เลยปုံมันตามันဆိုလို့ရှင်ဘာလို့ပုံမျိုးလေးໃຈအဲတီရှင်းနဲ့ဂျင်းမောင်းမိတယ်တီရှင်းနဲ့ဂျင်းတီရှင်းနဲ့ဂျင်းမောင်းမိမဲ့အပြင်မှာမြဲတူရဲ့အဲ့လိုပုံစံနဲ့ပဲတွေ့ပါဟုတ်ဟုတ်ပါပြီကဲအဲ့တော့နောက်တစ်မိကုန်းလေးမိလိုက်မယ်နော်အဲသူကကြတော့ထုံးအောင်ဆိုတဲ့အကောင့်မှာတဲ့အမမုံကတေးဥဆောင်လို့ဒါဘလောက်ကြာပါပြီလေတဲ့ပြီးတော့အခုဘာကြီးလုံးနေလဲဆိုတာဝဲကြော်မသားပဲဖြစ်သေးပါတဲ့ခက်တဲ့ပြုံမြအမကြီးလှနေတယ်တဲ့အမလေးကျေးဇူးတင်ပါတယ်နော်အဲ့တော့အခုလက်တလောအနုပညာလှူရှာမလို့မိထားပါနော်ဟုတ်အခုလက်တော်လုံးနှုတ်ပြန်လှူရှာမှာတော့မမထိနေအမွေဆိုင်ဇလန်တွေရိုက်နေပါတယ်။တရုတ်ဆောင်လောက်တာကတော့အခု၄နှစ်ဘောနော2012ကနေစတွေ့မယ်ဆို၄နှစ်ရှိပါပြီလို့ဟုတ်ကဲ့၄နှစ်တက်တန်းရှိပါပြီနော်ဟုတ်ကဲ့နောက်ထပ်ဆိုရင်ဒါနှင်းပြူဆိုတဲ့အကောင့်ကပေါ့နော်ခစ်သစ်ပြူမြောင်မချော်လီများနဲ့မမမုံမင်္ဂလာပါရှင်တဲ့မမမုံရဲ့ဘဝမှာတဲ့မမိတ်နိုင်တဲ့အမတ်တရတစ်ခုလောက်ပြောပြပါလားရှင်တဲ့မမချေတော့300နဲ့မမမုံရမ်းလာပါတယ်အမြင်အပေးပါတယ်ခစ်သစ်ပြူမြောင်ဒီထက်မကအောင်မြင်ပါစေဆုတောင်းပေးပါတယ်ဆိုတော့ပုံလေးတော့ရိုက်ထားဖေးဆိုတာလေးကပူလေးတော့ပူလေးနဲ့အဲပုံလေးနဲ့ပို့ထားပါနော်မမိတ်နိုင်တဲ့အမတ်တရဆိုရင်ဘယ်လိုဟာမျိုးနဲ့ပတ်သက်တာပြောရမလဲ။ကိုယ့်ရဲ့ပထမဆုံးအနုပညာနဲ့ပတ်သက်တဲ့အခွင့်အလမ်းတစ်ခုရလိုက်တာဖြစ်ဖြစ်ပေါ့နော်။အဲ့လိုအမတ်တရဖြစ်တဲ့အချိန်မျိုးကပြောရအောင်။အဲ့ဒါဆိုရင်တော့ဒီအမတ်ဒီဖုန်းမှာအလုံးဝင်ဖြစ်တာကိုကိုအဲ့လိုမျိုးပေါ့နော်။ဒူးဆန်းနဲ့လို့ပြောရမှာပေါ့။အာမုံတရားစခန်းနဲ့ထွက်ထွက်ပြီးကျဲအဲနောက်ရက်မှာမမေကပြောရဲအဲတကြံတွင်းမောမဆော့ဘူးတရားစခန်းဝင်လာဆိုမမေတို့ကဟွာရဲ့ MD4 ကပေါ့နော်ဆိုင်းအောင်လိုက်ရိုက်တဲ့လာလိုမျိုးထင်တယ်တဲ့တိရစ္ဆာန်လေးခေါ်တယ်တဲ့เนี่ยว่าจะไปสุตะหยอกเลยไอ้หลูเปียแล้วอเมโกแรกก็เลยลุลุลาပြောလာပေါ့เนาะทุรุซั่นอ๋อแล้วหยอกជីจินเลยဆိုပြီးတော့หยอกជីอ่ะဒီมาหยอกတော့ไอ้หลูอกုံတော့อ่ะตะเกยโหนามအပြင်မှာနာမည်တိပြီးသားလူတွေပါတယ်မောကနာမည်လုံးဝမတိသေးတယ်တဲ့မှာပါတယ်အခါကျတော့နည်းနည်းအားငယ်ဒါပေမဲ့အဲ့တော့အယောက်လူယောက်ไอ้หลู200လောက်ရွေးတယ်မှာပထမတတ်တော့ပေါ့เนาะ200လောက်ရွေးတယ်မှာပါသွားရဲ့အယောက်20အဲ့လိုပေါ့เนาะအဲ့ဟာဆိုအရန်ပျော်ရဲ့ပြီးတော့မထင်မှတ်ထားဘူးပေါ့เนาะไอ้หลูဖုန်းဝင်လာတဲ့အချိန်မှာမတရားတော့မတရားဟုတ်ပါပြီဆိုရင်နောက်ထပ်တစ်ခုကကြတော့ little chip u silent နဲ့အကောင့်နံပါတ်မှာသွားလို့ရှိရင်လည်းခွင့်လွတ်ပါเนาะဗာမေးထားရလဲဆိုတော့ခစ်သစ်ပြုံမေးမမများနဲ့မမုံမင်္ဂလာပါခင်ဗျာတဲ့မွေးသက်ဂရစ်တဲ့ဒါတော့တီးပြီးသွားပြီเนาะခုနကပြောထားရဲဆိုအကြိုက်ဆုံးအစားအစာတဲ့ပြီးသွားလို့ရှိရင်မမရဲ့အသက်တဲ့အချစ်ရေးတဲ့အဲ့ဒါတွေအကုန်လုံးသိချင်ပါတယ်တဲ့အကုန်ကုန်မကုန်ပါဘူးမွေးသက်ဂရစ်ကတော့ခုနကပြောပြီး28ရက်10လ1992ပါလို့အကြိုက်ဆုံးအစားအစာတော့ข้าวซวยหลุပြောလို့ရတယ်ข้าวซวยข้าวซวยใจข้าวซวยအရင်ကြိုက်တယ်ข้าวซวยဆိုရင်ရှမ်းข้าวซวยကချင်ข้าวซวยဘယ်ข้าวซวยမဆိုစားတယ်အရင်ကဆိုရယ်ရီမိတ်တွေစားပြစ်တယ်ဒါပေမဲ့ကျမိုင်နဲ့မြင်ညွတ်တော့လေမစားတော့ဘူးနောက်ပိုင်းကျတော့ไอ้ရှမ်းข้าวซวยတို့ဟိုတခြားတိုင်းရင်းသားข้าวซวยတွေစားပြစ်တယ်အချစ်ရေးရတော့အေးဆေးဆေးပါပဲတော့ပါအကြိုက်ဆုံးဆိုတော့ဒီပိုင်းမေးထားတယ်အဆုံးမေးထားတာเนาะဒီမှာခါကျတော့မစားပြစ်ဘူးလားဟုတ်လားနောက်ဆိုတော့လေအဲ့လင်းချစ်ဦး silent ဆိုရဲဒီတော့ချစ်ဦး silent တယ်เนาะသူကကြောက်ဟိုအကြိုက်ဆုံးဆိုတော့လေတော့မိထားသေးတယ်ဘုံနဲ့တချင်းလုံးရဆိုတော့လေပဲဆိုတော့လေကြိုက်လဲပေါ့เนาะဟုတ်အကြိုက်ဆုံးဆိုတော့ဆိုရင်အကုန်လုံးကြိုက်တာပဲဘုံကအဲ့လိုဖုန်းထဲမှာတော့ဆိုတော့လေအကုန်လုံးတချင်းလေးရရှိရဲဆိုတော့အဲ့လိုအကြိုက်ဆုံးရဲ့လို့တော့မရှိဘူးဒါပေမဲ့ငယ်လေးတည်းကလို့အရန်သဘောကျရဲ့သူဆိုတော့ဆန်းဆန်းခံလိုက်ပါလို့ဟုတ်ပါပြီကဲအဲ့ဒါဆိုရင်ခုနကလည်းဒါလေးနဲ့ဆက်ဆက်လေးပေါ့เนาะထပ်ပြီးတော့တူတဲ့ဟာလေးမေးလိုက်တော့မယ်။သူကရွှေတန့်ဆိုတဲ့ကောင်ကပေါ့เนาะ
မမုံးနဲ့ဒီနေ့အရန်လာရနော်တဲ့ဖုန်းဆက်တာဆက်လို့မရဘူးတဲ့မမုံးရဲ့အမာခံပရိသတ်တယောက်ပါတဲ့သိချင်တာလေးရှိပြရသေးတဲ့မမုံးကဘာလူမျိုးလဲတဲ့ပြီးတော့မမုံးရဲ့အကြိုက်ဆုံးအစားစာရင်ပြီးတော့အကြိုက်ဆုံးတချင်းလေးတစ်ပုဒ်ကိုစူပြပါလားတဲ့အော်တချင်းစူရမလွယ်ဘူးနော်အမ်မမုံးကမြန်မာလူဗမာလူမျိုးပဲအဲပြီးတော့ရန်ကုန်ကပဲပေါ့နော်ဟုတ်တချို့ကတိုင်းရင်းသားထင်လို့လေဟုတ်တယ်။အုံးမျက်နှာလေးချိုချိုလေးတမျိုးလေးဆိုတော့လေတိုင်းကဟုတ်တိုင်းသူနဲ့နည်းနည်းအဖိုးကတော့နည်းနည်းကရင်ဆက်တယ်။အဲ့တော့နည်းနည်းကရင်နဲ့တော့တူတယ်ဒီပအုပ်လေးပါလေဆိုပအုပ်နည်းနည်းထွက်တယ်အဲ့လိုတော်မြတ်တိုင်းရင်းသားလို့ထင်ကြရညာရယ်နော်မျက်နှာချိုချိုလေးမျိုးဆိုမြန်မာပဲအကြိုက်ဆုံးစားစာကတော့ပြောပြပါရင်နော်ခောက်ဆွဲပါခောက်ဆွဲပါခောက်ဆွဲချင်လို့ရပါတယ်အကြိုက်ဆုံးတချင်လေးရောစူပြချင်လားတောင်းဆိုတောင်းတော့တောင်းဆိုထားစူပြနည်းလောက်ပဲပေါ့ဟုတ်နည်းလောက်ဆိုရင်ဘာချင်းဆိုရင်ကောင်းအမေကိုရှာကိုကြိုက်တဲ့တခြင်းပေါ့နော်အင်္ဂလိပ်ချင်းလည်းရကြိုက်တာဟုတ်ရဟုတ်ဝေလာတခြင်းပဲဆိုလိုက်မယ်အော်โอเคအဆောင်မီအာဆိုမီနေဆိတ်လောက်ရှားပါတခြင်းဆိုရမယ်ဆိုတော့ကဲအဲ့ဆိုလေအနေနဲ့စွားခဲ့တဲ့စားသားလေးစဉ်းစားထားရတယ်နော်အဲ့ဒါနဲ့ထပ်ပြီးလိုက်ဟုတ်ပြီလောင်းရှိသေးလားအဲလောင်းရှိရရှိသေးရဒီမှာတော့အဓိကမောဝိုးတဲ့အမြင်ချင်းချစ်တဲ့အားပေးတဲ့ပရိသတ်ပါပပဆိုတဲ့အကောင့်လေးပါနော်အဲ့တော့ပပဆိုတဲ့အကောင့်လေးကကြတော့တဲ့မမမောအနုပညာလောကဘယ်ဟာနေစပြီးလှုပ်ဖြစ်တာလဲအဓိကအနုပညာအလုံးလုံးရင်းနဲ့တွေ့ကြုံရတဲ့အခက်အခဲတွေကိုဘယ်လိုကျော်ဖြတ်လဲအနုပညာရှင်တယောက်မှာဘယ်ဟာတွေကမရှိမဖြစ်လိုအပ်မယ်လို့ထင်ပါလဲဟုတ်အနုရှင်ရရှင်တယောက်မှာဘယ်ဟာလို့အဆုံးလဲဆိုတော့အဲ့မိကွန်းအရင်ဖြေရမယ်ဆိုရင်ဟိုအနုပညာရှင်တယောက်မှာရောမဟုတ်ဘူးပေါ့နော်လူတိုင်းမှာကစိတ်ထားထားတတ်ဖို့ကအဓိကပါပဲလို့အဓိကတော့စိတ်ထားပဲပေါ့နော်စိတ်ထားရရင်ကောင်းနေရမယ်စိုးနေရမယ်အဲ့လိုမျိုးပြောတာမဟုတ်ဘူးအဓိကစိတ်ထားလေးနေတတ်ဖို့မျက်စိမှာပြိပရာနေတတ်ဖို့ပဲလိုပါတယ်လို့ထင်တယ်ဟုတ်နောက်တစ်ခုကဟုတ်တယ်နောက်တစ်ခုကကျတော့အလုံးလုံးရင်းနဲ့ဂျုံတွေးရအခက်အခဲတွေကိုဘယ်လိုမျိုးရင်ဆိုင်ကြောက်ဖြတ်လဲဟုတ်အလုံးလုံးရင်းနဲ့ကြုံရတဲ့အခက်ခဲတွေတော့တည်တနာရေးဖြစ်လာရင်လည်းအော်ဒီကိစ္စကသူ့အနေနဲ့သူပြီးသွားလိမ့်မယ်ငါလည်းငါလုပ်ဆရာရှိရင်ငါဆက်လုပ်မယ်အဲအဲ့လိုလေးပဲတွေးပါတယ်ဟုတ်နော်ဘာသာရေးလည်းလုပ်တယ်နော်တော်တော်လေးအားကြောင့်လည်းစိတ်ထားတရားစကန်လာဝင်နေဆိုတော့ကိုယ်ရမနိုင်ပဲတကြံတစ်ခါမှတရားစကန်မဝင်ဘူးပြီဟောပေါ်ပေါ်ပါပြီဒါလည်းโอเคแล้วดูเมโก้นี่ไม่ใช่ครับแม่ๆอ่ะเมโก้นี่ก็တော့อ้าเป้เลยป่ะเนาะมงชิดเต้อ้าเป้เนี่ยไอ้မျိုးนี่ยีท่าอ่ะป่ะเนาะเมโก้นี่ก็แล้วแต่อะแล้วดูได้คาจ้านครุโลมไปป้องมีเลยมั้ยตะคู่อ่ะจ้ะตะชิดตูอ่ะคุณน่ะมงอ่ะโหช่อได้คามาส่วนเนี่ยโหบลูช่อเลยป่ะเนาะกูเนี่ยชิดตูอ่ะกูบลูปုံสันนี้เนี่ยช่อเลยเด้พี่แล้วชิดตูอ่ะที่อนุปัญญาရှင်มั้ยล่ะอเปญก็ล่ะบลูนี่มีท่าอ่าဟုတ်ชิดตัวฉ่อล่ะซุไม่ฉ่ออยากอูตะคามาม้อโหม้ออ่ะอะคู่ไส้กောက်เลยเนาะขอร้องอูหลุเปียวอีขนาดนี้เม่วาพี่แล้วดิพะเพียงก็ติล่ะโหว่าโหหลุติเนาะพะเพียงเดียวอะแล้วตัวฉ่ออ่ะเลยซอเต็มไม่ရှိอูหลุอ๋อกูว่าเล็งมาเลยบ่ตัวม้อมันมันมาทาจ้ะอูเออตัวอ่ะไอ้หลุไส้กောက်เลยซออำนาญไส้กောက်เลยซอเลยกูอ่ะกูเดียวได้ไส้กောက်ตามาบาเลยหลุอาชีอ่ะยังเอซี่อ่ะคาจ้ะรอไส้กောက်อ่ะซอไม่ရှိอูใช่อนุปัญญาต้ายไว้เนี่ยล่ะไอ้เมย์นี่ไม่ဟုတ်ပါဘူးအပြင်ရပါလို့မေဘုံเนี่ยတော့အကုန်လုံးကတူနေရဆိုတော့လေတိတ်ပြီးတော့မှမေးစရာမရှိတော့ဟုတ်ပါပြီးတော့နောက်တစ်ခါထပ်ပြောထားရဒီမှာကဟိုထွိထွိလိုင်ဆိုတဲ့ကောင်းကခတိပြုံမီရမမညာနဲ့မုံမင်္ဂလာပါတချင်းစုပြပေးပါနောက်တစ်ခါလည်းအဲ့လိုပဲတချင်းလေးစုပြပေးပါအဲ့လိုမျိုးမေးထားတချင်းအောင်ဆုံးမဖြစ်တော့မင်းကြီးပဲဟုတ်တယ်ဟုတ်တယ်ရပြီလားရပါတယ်တချင်းသာလားအဲ့လိုစိုးစိုးလုံးဝစိုးစိုးလို့မရအောင်ဖြစ်နေဟုတ်ကဲအဲ့တော့ဒီမှာလိုင်းအောင်ရှင်ဆိုရအကောင်လေးရကြတော့မိုးရင်မျက်နှာလေးကအရန်ချိုတာပဲတအားချစ်စရာကောင်းတယ်သူသိချင်တာဘယ်စားတိလဲမွေးချင်းဘယ်နှယောက်ရှိလဲဆိုပြီးမေးထားတယ်စာသားလေးစဉ်းစားရင်ဖြေပေးရဟုတ်ဟုတ်အဓိကကျတော့ဇာတိမွေးချင်းဟုတ်ရန်ကုန်ဇာတိပါပဲလို့မွေးချင်းကညီမလေးတယောက်ရှိရယ်ဒီနောက်တစ်ခုကဟုတ်ပြီအဓိကဒါပဲသူကချစ်တယ်အမြင်နဲ့အားပေးနေတယ်မျက်နှာလေးချိုတယ်တဲ့ဟုတ်ကျေးဇူးတင်ပါတယ်လို့ကျေးဇူးရှိသေးလားမမတို့ဆိုတဲ့အကောင့်ပိုင်ရှင်ကလေအများကြီးပဲသူဒီမေးခွန်းတစ်ခုလည်းမေးထားတာဆိုတော့မေးပေးလိုက်မယ်နော်သူကမေးထားတာလဲဆိုတော့မမများမင်္ဂလာပါတဲ့ချစ်မမုံးလေးကိုမေးပေးပါနော်တဲ့အချစ်ကဘယ်လောက်တောင်မှအေးပါလဲပြီးတော့လို့ရှိရင်အကြိုက်ဆုံးအရာအကြိုက်ဆုံးအစားအစာလေးပေါ့နော်ဒါလေးဖြေပေးပါတဲ့အချစ်ကနည်းနည်းလို့အဲ့လိုအေးပါလေတော့မဟုတ်ဘူးအချစ်ကချစ်နေဖို့ပဲလိုတာဆိုတော့လေအချစ်နဲ့အဲ့လိုအေးပါရဲ့ဆိုတာမျိုးတော့မရှိပါဘူးလို့သူကန္နာနဲ့သူပေါ့နော်သူကန္နာနဲ့သူပေါ့အာ
အချက်မှလည်းအချက်တန်မှုရှိတယ်လို့ဘဝနဲ့ရှင်မီးမေးချင်တာထင်တယ် तू ကဟုတ်တယ် तू ကအချက်ကဘယ်တော့မှအရေးပါလဲပေါ့နော်လူတော်ဘဝထဲမှာအဲ့လိုပုံစံမျိုးဟုတ်အချက်ကချင်းနေဘယ်လိုတာပါတကယ်တကယ်အချက်ကချစ်ပါပြီးတော့လို့ရှိရင်အယောင်ပေါ့ဘဝဘာယောင်ကြိုက်လဲအဖြူယောင်ကြိုက်တယ်ဟုတ်အဖြူယောင်ဟုတ်အဖြူယောင်ကြိုက်လို့လာမသိဘူးပုံမှန်လင်းလင်းရှိရဲ့နော်ပြီးတော့ရင် तू ကမေးထားတာကားထိအဲဆုံးစားစားကကြတော့ခုနကကခောက်ဆွဲနော်ခောက်ဆွဲကြိုက်တယ်နော်ကဲအဲဆိုရင်ဟိုကမေးလိုက်မယ်နော်အေးဆိုစုဟိုဆိုတဲ့အကောင့်ကပေါ့နော်။တော်ခစ်တစ်ပြုံမေကမမများမင်္ဂလာပါရှင်တဲ့ကြုံသွားပါနဲ့နော်တဲ့။မမတိကျင်တာလေးမိကျင်လို့ပါတဲ့။မမမုံရဲ့လက်ဆွဲဆောင်ပုတ်လေးကိုတိကျင်တာပါတဲ့။ညီမရဲ့စိတ်ညစ်နေတဲ့အချိန်မို့လို့ပါတဲ့။မကြော်ပါနဲ့နော်တဲ့။သူစိတ်ညစ်နေတဲ့အတွက်ပေါ့နော်။မမကဘယ်လိုဆွဲဆောင်မှုလေးနေထိုင်လဲ။စိတ်ညစ်တာဘယ်လိုကြော်လွားလဲပေါ့။သူလည်းကြော်လွားချင်တယ်ပေါ့။အဲ့ဆိုတော့ညီမလေးစိတ်ညစ်ပါနဲ့လို့ပြောချင်ပါတယ်။ဒါတွေအကုန်လုံးကအခုစိတ်ညစ်နေရဲ့လို့စဉ်းစားပေမဲ့မနေ့ကလောက်ဆိုရင်တော့အဲ့ဒါစိတ်ညစ်စရာမဟုတ်တော့ဘူးအဲ့ဒါဟာတာဖြစ်ရင်ဖြစ်မဖြစ်ဘူးဆိုလို့ရှိရင်အော်ငါဘာလို့ဒါအတွက်စိတ်ညစ်နေရလဲလို့တွေးကိုတွေးမိသွားမှာပါလို့အဲ့တော့ခုနပြောခဲ့သလိုပဲစိတ်လေးပဲထားတတ်ဖို့လိုရပါတော့အဲ့အဲ့စိတ်ညစ်စရာကလည်းတော်တူပြီးသွားလိမ့်မယ်ကိုကအကောင်းဆုံးကိုလောက်ရမယ့်ဟာကိုပဲလုပ်ပါလို့ဟုတ်ပါတယ်ကဲတော့ဘုန်းနေပါတဲ့မိရာရောအများကြီးရှေ့ပါတော့တချင်းတွေကဆိုပြခြင်းမှာဒီမှာစာသားမိဟုတ်မိဟောဖြစ်နေနောက်တခြားပါရင်မိအောင်မလဲနောက်ထပ်ရှိသေးလားနောက်ထပ်ရှိသေးလားဆိုတော့ခုနကတော့ဖတ်လိုက်တယ်အကောင့်ကိုတော့မှတ်မိတော့သူကသူမိထားတာလည်းနည်းနည်းခက်တယ်ဘာလဲဆိုတော့မမုံနဲ့အနုပညာနဲ့ချစ်သူနဲ့ဘသူ့ကိုရွေးမှလဲနှစ်ခုတည်းကတစ်ခုရွေးမယ်ဆိုရင်လည်းအဲ့လိုမျိုးထားအဲဘေးချက်နဲ့ကြက်ရလာနည်းနည်းအဲ့တော့ဒုက္ခပဲအဲ့တော့ဒုက္ခပဲအဲ့လိုမျိုးအဲ့လိုပြောလို့ပြောလိုက်လို့လည်းမရအောင်ဟုတ်တယ်ချစ်သူမေးပါဦးအနုပညာဆိုတာတောက်ပြီပေါ့နော်အခုမှတကယ်ချော့ရအောင်တော်ဘယ်လိုလုပ်မလဲချစ်သူကအနုပညာကိုအရန်အပေးရယ်အော်လို့အဘာပဲလုပ်ချင်လုပ်ရင်နောက်ကနေပြီးတော့တကယ်ကိုမောင်ရဲ့အခိုင်အမာပြည့်တက်ကမောင်ကပါရမီဖြစ်ပဲပါရမီဖြစ်ပဲအဲကံကောင်းတယ်နော်အဆင်ပြေတယ်ဟုတ်တယ်နောက်ထပ်တစ်ခုကကြောဆိုးဆိုတဲ့ကောင်းပိုင်ရှင်ကပြောထားတာပါခသစ်ပြုံမေမမတို့ခင်ဗျားတဲ့မုံငယ်စဉ်ကလေးဘဝအမှတ်တရလေးသိချင်တာပါတဲ့သူကအေးသူကဘာမှနေရလဲဆိုတော့အေးရရီတိုင်းပသိမ်အနောက်မှာနေတာပါတဲ့အဲ့တော့ဒါနေရနေတာကအားပေးတာမုံငယ်ငငယ်လုံးကအမှတ်တရလေးဘာလို့ရှိလဲအာငငယ်တော့အမှတ်တရရအောင်အများကြီးပဲငငယ်တော့အရန်ဆိုးတယ်အဲ့လိုမမေကအရန်လို့လိုက်တော့အေးဆိုးတယ်အမတရားဆိုရင်ငငယ်ကလည်းနည်းနည်းယောက်ျားဆက်လေအဲ့လိုသဘင်ရှည်ကြီးနဲ့နည်းနည်းလိုမျိုးတော့အဲဘောပြစတိုင်ပေါ့အဲ့ဟုတ်ပါပြီအဲ့တော့အခုလည်းပဲဒါနောက်ထပ်မိကွန်းတွေဖေးဖို့ရှိသေးလားရှိသေးလားနော်ဟိုညီမလေးရဲ့ Facebook အကောင့်ကိုလည်းတည်ချင်တယ်ဟုတ်တယ်အားမင်းကြီးစားဟုတ်တယ်အာ Facebook အကောင့်ကတော့စုနန္ဒာအောင်ပါပဲဟုတ်နာမည်အရင်ပါအမုံနဲ့မဖွင့်ဘူးလားဟုတ်ဟုတ်မုံနဲ့မဖွင့်ဟုတ်အော်ဟုတ်ပါပြီအဲ့ဆိုရင်ပြည့်ရော friend တွေကပြည့်နေတော့ပြီထင်တယ်အဲ့တော့တို့ဘယ်လိုမျိုးလက်ခံပေးမှလဲဒါလေးနဲ့ပတ်သက်ပြီးတော့လဲအော် friend ကတော့မပြည့်သေးပါဘူးလို့အဲ့လိုရပါတယ်လို့ဟုတ်ကဲ့ပါအဲ့တော့မောင်အခုဆိုလို့ရှိရင်အနုပညာလုပ်တွေနဲ့လက်တော်လုပ်ဖို့ရှိသေးတယ်ဆိုတော့ကိုယ့်ရဲ့စိတ်နဲ့ခန္ဓာကိုဟိုအနားယူဖို့လိုရလေဘာလို့ဆိုတော့ဒီ character တစ်ခုကိုတွားလိုက်ပြီဆိုလို့ရှိရင်အဲ့ဒီ character ရဲ့ခံစားချက်ကိုကိုယ်ကသွင်းတာဆိုတော့အနုပညာရှင်တွေကပို့ပြီးနားလည်မှာပေါ့နော်ကိုယ့်စိတ်ကိုဘယ်လိုပြန်ပြီးတော့အပန်းဖြေလဲ relax လုပ်လဲပေါ့အဲ့အကြောင်းလေးတစ်သိချင်တယ်အဲ့အဲ့လိုစိတ်ကိုဘယ်လိုပန်းဖြေလဲဆိုလို့ရှိရင်ဒီအိမ်ကအဲ့လိုအရန်ငိုရဲစင်ကြီးရိုက်လာလို့ရှင်အရန်ပင်ပန်းလာအရန် stress များလာဒေါသကြီးရဲစင်ကြီးလာဆိုလို့ရှင်ငိုပလိုက်တယ် online ကျဲပြီးတော့အဲ့လိုမျိုးဒီပျော်ရဲစင်ဆိုတော့တိတ်ပြီးတော့ stress မရှိတဲ့အခါကြတော့လေအဲဒီအိမ်ကစိတ်ကိုအဲ့လိုအေးစီစီပဲထားပါတယ်ဟုတ်ကဲ့ပါစိတ်နေပြီးတော့လွတ်လွတ်ပါဆိုတော့နော်အနေနဲ့ဟုတ်တယ်စိတ်ကရှင်းနေမှဟုတ်တယ်ဝင်လို့ရတာဟုတ်တယ်အဲ့တော့ဒီနေ့မှခေတ္တပြုံမေးကိုအားပေးရပြိသက်တွေရောနောက်ပြီးတော့ဖုန်းနဲ့ဆက်ပြီးမင်းများနဲ့ပြိသက်တွေအားလုံးတွေမဟုတ်ပါဘူးလို့မျိုးအမှတ်ရစကားလေးပြောချင်အဟောအာဒါခက်တဲ့ပြုံမေးဆိုတော့မင်းတို့လည်းစဒီအစီအစဉ်စတွေကကြည်ရတယ်လေအဲ့လိုအရင်လဲကြိုက်ရတယ်ပြီးတော့အဲ့လိုမျိုးအရင်တော့ဆိုရင်ပို့ပြီးတော့မှများသေးရဲ့ဟိုပရိုဂရမ်တွေကလေတကယ်ကဟိုအလှပတွေရောသဘင်ဆိုလဲသဘင်အဲ့လိုမျိုးအမျိုးစုံပေါ့အမျိုးစုံပေါ့နော်ခက်တဲ့ပြည်သက်တွေကိုနောက်ထပ်ဘယ်လိုစူးစမ်းသွားမယ်လို့ပြပြချင်တယ်ဟုတ်အာပြည်သက်တွေကိုပြောချင်တာကအကောင်းဆုံးအကောင်းဆုံးအကောင်းဆုံးဆိုတာကိုစူးစမ်းသွားပါမယ်လို့အာလက်ခံပေးပါပြီးတော့တော်ရဲဆိုជីជីပေးပါအမြင်မတော်တာမတင်တော်တာလေးရှိခဲ့ရဆိုလို့ရှင်ဆုံးမပေးပါလို့ပြောချင်ပါတယ်ဟုတ်ပါကဲဒီနေ့မှဆိုရင်မုံကသူ့ရဲ့ဘွားအကြောင်းလေးနော်သူပြန်ဖက်သမှုအားလုံးပြပြပြီးတော့ဖြစ်ပါရှင်အဲ့တော့ဖုန်းနဲ့ခေါ်ဆိုပြီးတော့မိမြတ်နဲ့ပရိသတ်တွေနောက်ပြီးခါကြတော့ဒါ message box ကနေမိကုန်နေနေပေါ့နော်ဒါပြပြပြပရိသတ်တွေအားလုံးကျေးဇူးတင်ပါရှင်အဲ့လောင်းလို့အစီအစဉ်ပြန်ပြီးတော့ကြည့်ရှင်နေဆိုလို့ရှင်နော်ခေတ်သစ်ပြုံမေး page မှာမဟုတ်တော့ပါဘူးပြုံး play application တွေကိုအဆင်ပြေပြေကြည့်လို့ရနေပြီဖြစ်ပါရှင်အဲ့တော့ပြုံး play application ကိုဒါ download ဆက်ထားမယ်အကေရှာလို့တရားမတွေ့ဘူးဆိုလို့ရှင်လည်းလောင်းလို့ခေတ်သစ်ပြုံ page တဲမှာ link လေးပေးထားပါတယ်အဲ့ဒါကနေ download ဆက်ပြီးတော့အစီအစဉ်တွေကိုကြိုက်တဲ့အချိန်ပြန်ပြီးတော့ကြည့်လို့ရပြီဖြစ်ပါရှင်အဲ့တော့ဒီနေ့မှဆိုလို့ရှင်ဒါမုန်းကလည်း
ဲ့သူဒီစာချာနဲ့ပြပြပေးရတော့ပေါ့နော်ကျေးဇူးအများကြီးတင်ပါတယ်လို့ညီမမောကျေးဇူးတင်တယ်လို့ကျေးဇူးတင်ရမယ်လို့ရှိတယ်ဟုတ်ပါတယ်ဒါကတော့ဝိရဒီနေ့ H ဝစားစင်မှုပေါ့နော်အင်ဂျင်လာလေးစင်ကြန်ပေးထားတာကတော့တော်ဝင်စင်ညာဒုတိယထပ်မှာရှိတဲ့ Forever Fashion ပဲဖြစ်ပါတယ်ရှင်အခုလိုမျိုးစင်ကြန်ပေးရတဲ့ကျေးဇူးထူးပဲတင်ရှိပါနော်ကျေးဇူးပါတယ်ကျေးဇူးတင်ပါတယ်နော်ကျေးဇူးပါပဲနော်ကျေးဇူးပါမမတို့ရဲ့ညီမ